Mingla Bapreetaji, say lay, ya ya lay me so re, counselor, point in a hoba me. Pawin jen, kuna ti tu ni re, yari ku poma, ku chong ni yare, yari poma, lay re, paka ni biro, senza mi jare ka. Ari yari ya, kongnong lay lande, yari chikong tatago, dui jong ya, kanda bu jale me. ကိုကအကောင်းမြင်ဘက်ပေါ်ပေါ်ပါပါသဘောမျိုးလေးနဲ့ကြည်လမ်းမယ်ဆိုရင်ပြုံးနိုင်ပြောနိုင်ပြီမယ်လို့ဒီမြင်နေရတဲ့အရာတွေပေါ်မှာပဲအစိုးသဘောမျိုးနဲ့ခံစားကြည်လိုက်တဲ့အခါနောက်ပြဿနာသဘောမျိုးလေးလံနေတဲ့အရာတွေသဘောမျိုးဒီလိုခံယူပြီးတော့ကြည်လိုက်တဲ့အခါမှာ လေးသွားတော့တာပဲမပြောတော့ဘူးပြုံးလို့မရတော့ဘူးပြောလို့မရတော့ဘူးဒီတိုင်းပဲသတင်းစကားတွေပေါ့စကားတွေကိုနားထောင်တဲ့အခါမှာလေးတဲ့စိတ်ထားပေါ့မရှင်ပြတဲ့စိတ်ထားအစိုးမြင်တဲ့စိတ်ထားပြဿနာလို့ခံယူတဲ့စိတ်ထားနဲ့နားထောင်မယ်ဆိုလို့ရှင် ချက်ချင်းကိုယ်ကိုအဲ့ဒီအရာတွေကလေးလံနေသောအရာတွေစိတ်မချမ်းမသာဖြစ်စေသောအရာတွေလို့မြင်သွားတတ်တယ်ကိုယ့်ရဲ့ခံယူတဲ့ကိုယ်နှလုံးသွင်းကိုယ်ကလေးလံတဲ့စိတ်နေစိတ်ထားအဲ့ဒီလေးလံတဲ့စိတ်နေစိတ်ထားနဲ့အတန်တွေကိုနားထောင်တယ်ပြောစရာမကောင်းတော့ဒါကိုပေါ်ပေါ်ပါပါဖြေရောဖြစ်စဉ်တမယိုးကြပါမန်စကားလေးတွေလို့ပဲ ခံယူပြီးတော့နားထောင်လိုက်တဲ့အခါကျတော့စိတ်ဆင်းရဲစရာမရှိတော့ပျော်လို့ရတယ်ပြုံးလို့ရတယ်လွတ်လပ်စွာနေလို့ရတယ်ဒီတော့ကိုယ့်ရဲ့ခံယူမှုကိုယ့်ရဲ့သဘောထားကိုယ့်ရဲ့အမြင်ပဲတရားအရေးအကြီးဆုံးပဲမပျော်ဘူးဆိုလို့ရှိရင်အဲ့ဒီအမြင်ကိုပြောင်းနိုင်ရမယ်ကိုယ့်ရဲ့စိတ်နေစိတ်ထားစိတ်အခြေအနေကိုပြောင်းနိုင်ရမယ်ပြောင်းနိုင်တာလွယ်သလားလို့တော့ မေးမယ်ဆိုရင်တော့ပြောင်းတက်ရင်လွယ်လာမှာပဲမပြောင်းကြည့်လို့ခက်နေတာအေးဂျင်တဲ့လူမှန်သမျှကပြောင်းကြည့်သွားကြတာပဲကြိုးစားမှုတစ်ခုရှိမှလည်းရလဆိုတာထွက်တာပေါ့ဒီအတိုင်းပဲထားတော့လေဒီအတိုင်းပဲဆက်သွားတာပေါ့ဒါကိုပြောင်းကျင်စိတ်ရှိဖို့ပဲလိုတယ်ဘဝကတူတူလေးအဲ့ဒီတူတူလေးကာလအတွင်းမှာကိုက အေးချမ်းပေါ်ပါစွာနဲ့အသက်ရှင်ကျင်လာလားဒါမှမဟုတ်အမြဲပဲလေးလံစွာနဲ့အသက်ရှင်ကျင်လာလားဆိုတာဒါကိုယ့်ရဲ့ကိုယ့်ကိုယ်ပဲမေးရမယ်အေးချမ်းစွာပေါ်ပါစွာအသက်ရှင်ခြင်းနဲ့ဆိုရင်တော့မြင်ပုံမြင်နေနားထောင်ပုံနားထောင်နေခံယူတဲ့စိတ်ထားအဲ့ဒါကိုပြောင်းမှဖြစ်မယ်ဒါကိုပြောင်းလိုက်မယ်ဆိုလို့ရှိရင်ချက်ချင်း ပြုံးလို့ရတယ်လို့ချက်ချင်းလဲပျော်လို့ရတယ်ကိုယ်စိတ်ကကိုယ့်စိတ်ကိုရှင်ပြနေအောင်လို့ရှင်ပြစေတဲ့အရာထားပြီးတော့ရည်နေစရာမလိုဘူးစိတ်တက်ကြွနေဖို့ပြောတာအဲ့ဒီစိတ်တက်ကြွနေဖို့အတွက်လှုပ်ဆောင်မှုတစ်ခုခုကိုရှာဖွေတတ်ရမယ်အဲ့ဒီလှုပ်ဆောင်မှုတစ်ခုခုနဲ့စိတ်ကိုတက်ကြွအောင်စိတ်ကိုရှင်လန်းအောင်အရင်ဖန်တီးပြီးတော့မှလောကကိုကြည့်မယ်စကားတွေကိုနားထောင်မယ်ဆိုရင် ပုံစံပြောင်းသွားတာတွေ့လိမ့်မယ်ပေါ်ပါသွားမယ်အေးချမ်းသွားမယ်အဲ့ဒါကြောင့်မလို့စိတ်ကိုလေးလေးကြီးထားပြီးတော့စိတ်နေစိတ်ထားကိုလည်းအမြဲတမ်းမှုံတုံရှုပ်ထွေးနေတဲ့စိတ်ထားကြီးထားပြီးတော့လောကကိုမခံစားနိုင်နဲ့ပေါ်ပေါ်ပါပါလေးနဲ့ခံစားတတ်အောင်လို့လဲကြိုးစားယူကြည့်သင်ယူကြည့်ပါဒါဆိုရင်အရာရာသည် ตามันตบอเตียรี่เวยินไซนโลยะเดอะอะยารี่เวลุเมียนทวาบิรอจ่อဖြတ်နိုင်သွားလိမ့်မယ်ဘယံခက်ခဲတဲ့ထင်တဲ့အရာတော်မှပေါ်ပါစွာနဲ့จ่อဖြတ်သွားနိုင်တာကိုအံ့ဩစွာတွေးရလိမ့်မယ်ဒါကြောင့်ကဘာသူကဘာသားအပေါင်းလောကကိုယင်ဆိုင်နိုင်တဲ့သဘောထားအဆုံးမမြင်တဲ့သဘောထားပေါ်ပေါ်ပါပါအနေထားမျိုးနဲ့ကိုယ်ကိုစိတ်ဒုက္ခမပေးစေတဲ့အနေထားမျိုးနဲ့
ကြည်ကြပါနားထောင်ကြပါထိတွေ့ကြပါမှာကျင်ပါတယ်အားလုံးအေးချမ်းကြပါစေ